မြန်မာတို့အီရန်စုသမ္မတမြန်မာနိုင်ငံတော်ကြီးဟာအာရှတိုက်ရဲ့အရှေ့တောင်ဘက်မှာတည်ရှိပြီးအေရီးယားစတူရန်ကီလိုမီတာပေါင်း၆သိန်း900ချီထောင်900ကျယ်ဝန်းပါတယ်အချုပ်ချာအာဏာပိုင်နိုင်ငံတစ်ခုဖြစ်တာကြောင့်နိုင်ငံတော်ရဲ့မြေဒုလေဒုရေဒုအားလုံးကိုနိုင်ငံတော်နဲ့ပြည်သူအားလုံးကပိုင်ဆိုင်ပါတယ် ဘာဝတရံစာတာတွေဖြစ်ကြတဲ့ရေနံနဲ့တဘာဝဓာတ်ငွေတွေရွှေငွေကြောက်တံပရမျာတွေကျုံးတင့်တဲ့တတော်အတွက်ပစ္စည်းတွေပင်လယ်ရေအတွက်တရံစာတာအားလုံးကိုအစိုးရနဲ့၎င်းတို့ရဲ့နီးစပ်တဲ့လုပ်ငန်းရှင်များကခြေလှယ်ထုတ်ယူရောင်းချပြီးနိုင်ငံသားဝင်ငွေရှာဖွေခဲ့ကြတာပါ အာနာရှင်အစိုးရလက်အောက်မှာနှစ်ပေါင်း90လောက်အလွန်ကျွံထုတ်ယူရောင်းချခဲ့တဲ့ကျမတို့ရဲ့တယံစာတာတွေဟာတစ်ပြေးပြင်းနဲ့ရော်နေကုန်ခန်းလာခဲ့ပါပြီ ဒီဘောတရံစာတာတွေရုံထဲဆုံးရှုံးလာတာကိုအလွယ်တကူတွေ့မြင်နိုင်ပေမဲ့ရေအောက်တရံစာတာတွေဆုံးရှုံးရုံနေလာတာကိုအလွယ်တကူတွေ့မြင်နိုင်မှာတော့မဟုတ်ပါဘူးဒါတော့ငမဲမှာရှီအပ်ချောက်ပြီးတော့ရှိပြီးတော့လုံးဝအပ်ပြီးအတိုင်းကတိုင်းအောင်ရှိပါ မြမပင်လယ်ကမ်းရိုးတန်းဟာရခိုင်ပြည်နယ်ကနေမြမနိုင်ငံတောင်မစွန်းကော့တောင်မြို့အထိကီလိုမီတာ1800ကျော်ရှည်လျားပါတယ်မြမပိုင်နဲ့ပင်လယ်ပြင်ဧရိယာကတော့စတူရန်ကီလိုမီတာပေါင်း 23500 ကျော်ကျယ်ဝန်းပါတယ်
ဒီမောင်ပင်လေပင်ထဲမှာတနင်္လာရီဒေသဟာတဘာဝအတိုင်းနှပ်ပါနေတဲ့ကျွန်းပေါင်းများစွာတရှိပြီးအဖိုးတန်အမွေနှစ်တွေဖြစ်တဲ့ရေနေတက်ရှိဇီဝမျိုးကွဲများစွာကိုလည်းပိုင်ဆိုင်ထားပါတယ်။ ချမ်းပင်လေဒေသများတဲ့တနင်္သာရီဒေသဟာငါးဖန်းကွက်ပူများရာရဲ့ငါးမြောက်ပောက်ွားရာရာသီအကြိုက်ကျွန်းနေပူများရာရဲ့ကြောင့်ဆန္ဒလရာသီပလုံးငါးဖန်းစီးနိုင်ပြီးရေလုံငန်းကိုကြဲကြဲပြန့်ပြန့်လုပ်ကင်ပါတယ်။ဒါကြောင့်လဲတနင်္သာရီဒေသကပြည်သူတွေရဲ့ပင်လယ်ကမ်းနီးကမ်းဝေးငါးဖန်းတဲ့အလုပ်ဟာမီယိုးပလာအလုပ်တစ်ခုပဲဖြစ်ပါတယ်။ တနင်္သာရီဒေသမှာတော့ငိမ့်ညိုဟာရေလုံငန်းအဓိကလုပ်တဲ့မြို့ဖြစ်တာကြောင့်ငိမ့်ညိုလေးစီကိုရေလုံငန်းနေလေ့လာဖို့ကျမတို့ခရီးထွက်ခဲ့ကြပါတယ်။ ဒီနေ့ဝိုင်းရနာသားမှာဒါမိမိတို့ရင်းနှီးအားမှာထားပြကြရတဲ့ထိုင်ကုန်းခပ်ပတ်တရရထပ်ပြမိညာညီမှာဒါကိုပိုင်းပုံများစတဲ့တုံးပြကြပါရဲ့ညတိုင်းခံပါလိမ့်ရှင်ဒီမောမတော်ကမိတဲ့မိတို့ရဲ့စေပစီညာကိုမိမိတို့နဲ့တပါးတိုင်းဆောင်တာပြပါရဲ့ညတိုင်းခံပါလိမ့်မတကြီးမှာပဲချက်မှတ်တွေ့ဆုံဖို့လည်းညွှန်လင်းပါလိမ့်ရှင်ဒီရှယ်ဝက်စီတောင်းလိုက်ကိုစားလေးမူကြီးဦးစုတင်မင်းနေဖွဲ့
ညီမပင်လေပြင်းနေမှာတော့အရွယ်အစားဆုံးជីជីတဲတဲ၅ဖန်းနေကြတဲ့လေတွေနဲ့ပြည်နေပါတယ်တနင်္သာရီဒေသမှာဂျီအာတီတရာအထက်၅ဖန်းလေကြီးရှေးရကိုးဆယ်တစီမှတ်ပုံတင်ထားပြီးတန်တရာအောင်၅ဖန်းလေပေါင်း၁000ကျော်ရှိပါတယ်ဒါပြင်ထိုင်းမြန်မာဝိသမလောဘသာလုပ်ငန်းရှင်တွေရဲ့ပုံလူပွားထားတဲ့လေတွေကလေ ငါးရရှိရေးကတာအဓိကထားဖန်းစီလာကြောင်းနီးမျိုးစုံသုံးပြီးငါးဖန်းနေကြတာဖြစ်ပါတယ်တရုတ်ဆွဲငါးဖန်းနေဝိုင်းကြီးချုပ်ငါးဖန်းနေကြားပိုက်ငါးဖန်းနေမြုံးပိုက်ငါးဖန်းနေမြုံးထောင်ငါးဖန်းနေနဲ့ကင်းမွန်မီထိုးငါးဖန်းနေတို့ပဲဖြစ်ပါတယ်ဒါကန်ဒီဒီပစောပြည့်တဲ့ပစောဘုံဖက်ပိုက်ပြည့်တဲ့ခွန်းတွေဝင်ဆွဲလိုက်တော့ ออกเปลี่ยนเนี่ยแจ้งขึ้นได้ปิสิตัวได้ครับแต่มีโอจะไม่เหมาะดอกส่วนเปสอเรียจောက်ลับไปนี่หาช่วยไอ้นี่มายัดไปมีแต่มีไถ่ได้ดีตางาปสอว่าไม่มีดอกอะไรอ่ะเดี๋ยวก็เลยไม่รู้เกี่ยวเนี่ยบดุขันษาเลยสุจี้กับตูจี้กับตาดูอเมียเส้นตาเลยอ่ะวิตาขันเนี่ยขันษาอะไรอ่ะสุสุไอ้เทมาเดี๋ยวซวยงาแฟนนี่เนี่ย
ဝိုင်းကြီးကျောင်း၅ဖန်းလီရီဟာပင်လယ်ကျမ်းမြင့်ထိတရုတ်တိုက်ဆွဲလာကြောင်းပင်လယ်ကျမ်းမြင့်ပျက်စီးစေတဲ့အပြင်ငါးသိန်း၅နှုတ်များကိုပါဖမ်းမိလာကြောင်းပင်နိုင်ငံကအမှခွင့်မပြုတော့ပါဘူးငါးလုံငန်းဦးစီးဌာနကတနည်းကိုရေပေါ်လွှာနဲ့ရေအောက်ကျမ်းမြင့်၅တန်ချိန်ပေါင်း နားနဲ့မူနဲ့လော့ပေးထားတဲ့သဘောလို့ဖြစ်နေတယ်တိကျလည်းမဖန်ဘူးဘယ်လိုဟာမျိုးဖြစ်နေလဲဆိုရင်ပတ်ကျန်းကျန်လို့ခေါ်တဲ့ငါးသေးလေးတွေဖန်လိုက်ဟာအဲ့ဒီဟာသာမဖန်ရဘူးဆိုငါမျိုးကဘယ်တော့မှမတုံးနိုင်ဘူးဒီဟာတစ်ချက်ပိုက်ွက်ကတေးသေးလေးလက်တန်းထိတ်လောက်ပဲရှိတဲ့ပိုက်ွက်နဲ့ဖန်တာဟုတ်အဲ့ဒါကိုလည်းအသေးချာမနှိပ်ကောနိုင်ဘူးနောက်တစ်ခုကဘယ်လိုဖြစ်လ
ဘာဝထင်းတည်ရင်းနဲ့တောင်းကြီးနေသူတို့ကဒီဇင်နဲ့မမောင်ဘာလဲဆိုဒီရောက်တဲ့တော့တပ်ပင်တွေဒီအရွယ်မြောက်ပြီးတဲ့အပင်တွေရှင်းတွေလာရောင်းနေအဲ့ဒါနဲ့မီးထိုးတယ်အဲ့ဒီဟာတစ်ချက်ပြီးတော့ကျမ်းမာရေးရဘယ်လိုပြောမလဲဆိုဒီတမျိုးလုံးပေါ့ကျွန်တော်တမျိုးလုံးခံစားရတာအနတ်တကမခံနိုင်တော့ဘူးပဲနောက်တစ်ခုအဲ့ဒီငယ်မောက်ဆဲုပ်တွေကိုလာသွင်းတဲ့ငါတေးတေးလေးရဲ့အဓိကရဲ
ဘယ်နိုင်ငံမှာမှခွင့်မပြုတော့ပိုဆိုးတဲ့အချက်ကတော့ဒီဖန်ဆင်းရမိတဲ့ငားတွေအားလုံးကိုထိုင်းနိုင်ငံဈေးကွက်မှာတွားရောက်ရောင်းချနေတာပါပဲငားဖန်းလေပေါင်းမြောင်များစွာတွေက80ရာခိုင်နှုန်းဟာမြန်မာနိုင်ငံသားအမိခံထားတဲ့ထိုင်းနိုင်ငံသားပိုင်းတည်တွေပဲဖြစ်ပါတယ်ထွက်လာသည်အာရှမှာလုံးဝမရှိတော့ဘူးဘဝတ္တိပါရီဟုတ်နောက်တစ်ခုပိုက်ကွင့်နဲ့ပိုက်ကွင့်အကြီးလေးလက်မနဲ့တားပိုက်ဒီကန်းဒီခန်းတဲ့ဟာလေးလက်မအောက်နလက်မခွဲတော့ထိလဲဘာမှမဖြစ်ဘူးငါမျိုးမတူဘူးဟုတ်ဒီကတော့အကလုံးကြည့်တယ်ကြောက်ကြောက်ပြောတဲ့ဒီဝိုင်းကြီးချုံစင်းတဲ့တို့ဒီထော်လာဟိုဘာပေါ့ကန်းဒီကန်းဝေးဆွဲတဲ့ဟာလေးအဲ့ဒါကိုအသေးချာစီသိမ့်ပြီအဲ့ဒီဟာလေးကတော့ယာယီပိတ်သိမ့်တယ်ပိတ်ကိုပိတ်သိမ့်တယ်ဖြစ်နိုင်ရင်ရတဲ့ပံကိုပိတ်သိတဲ့အထက်မှာတရားတွေပါတယ်။ကျန်တဲ့ဒီငါးကောင်းလေးဖမ်းတဲ့ညောပိုင်းနဲ့ဖမ်းတဲ့ဟာမျိုးနဲ့ဖမ်းတဲ့ဟာတွေမျိုးတော့ဘယ်တော့မှမျိုးမတူဘူး။ဘယ်လိုပုံစံနဲ့ပဲစာပြီးလှုပ်လှုပ်ဟိုနိုင်ငံတကာကလည်းအကုန်လုံးခွင့်ပြု။အခွင့်မပြုတာကျွန်တော်တို့ဒေသဟာတွေလေ။သူကြပြောတဲ့ငါးတိတိလေးကိုဝိုင်းချုံစင်းနေတဲ့ဖမ်းတဲ့ဟာတွေဟိုနဲ့ဒီလိုရှိရင်ဟောထွန်လာစနစ်မှာဒီစီမရှိကမ်းမရှိဟာလေးတွေပေါ့ဒီငါအသေးလေးတွေမဖမ်းရအောင်ကငမုတ်စိတ်ကိုပိတ်လိုက်ရင်ဒီပြဿနာရှင်းသွားပြီကျွန်တော်နိုင်ငံတော်ဝင်လည်းဘာမှမဟုတ်ဘူးဆုံးရှုံးမှုကပုံများတယ်ဒါပါဒီကြီးတွေမျိုးကြီးတွေဘုံကြီးတွေမဟုတ်လားပြင်ပေါင်းဖြစ်ပြင်ပေါင်းကဘလို့အစီအရှည်တွေဟုတ်လားဒီမျိုးငေါ်တာရောဟာအေးဒီတော့ကျိန်မဟုတ်ဘူးနော်ကျိန်ကျိန်ကျိန်လားကျိန်ဘူးဒီငယ်ဆက်ကြကျိန်ကျိန်ငယ်
ညီမပင်လေရင်ကဖန်စီရမိတဲ့ငါပစုံကနန်းစတဲ့ရေရွက်တရံစာတာမျိုးစုံဟာညီမပြည်မှာဈေးကွက်မဖြစ်ဘဲရေတရံစာတာမရှိတော့တဲ့ထိုင်းနိုင်ငံမှာဈေးကွက်တော့ဖြစ်နေတာကတော့ကျမတို့နိုင်ငံရဲ့အဓိကအားနည်းချက်ပါဥပဒေနဲ့တတ်မှတ်ကန့်သတ်ချက်တွေအရထိုင်းနိုင်ငံမှာတောင်းရောက်ရောင်းချမဲ့ငါရင်း လေလေကိုမြေမြို့ရဲ့စစ်စေးရေစခန်းချက်ပွိုင်းမှာလာရောက်စစ်စေးခံရပါတယ်အဖွဲ့ဆောင်ပါဝင်တဲ့ချက်ပွိုင်းရဲ့တာဝန်ကဖန်စီမိလာတဲ့ငါပစုံကနန်းကင်းမွန်အစရှိတဲ့ရေတွက်ပစ္စည်းတွေရဲ့အမျိုးအစားအရွယ်အစားရေတွက်အလေးချိန်မျိုးတုံးလို့နေပါဖြစ်လို့ကန့်သက်ထားတဲ့ငါပစုံမျိုးစုံ လုံးဝဖန်ဆီးခွင့်မရှိတဲ့ငါစတာတွေကိုစစ်ဆေးမှတ်တမ်းတင်ဆောင်ရွက်ရတာပါသို့တော်လေလေတစည်းကိုဘယ်ရွေ့ဘယ်မျှငွေကြေးပမာဏတစ်ခုတတ်မှတ်ယူပြီးစစ်ဆေးခြင်းမရှိဘဲထွက်ခွာခွင့်ပေးလိုက်တာဟာလုံးဝမဖြစ်တဲ့အချက်ပါဈေးွက်စီးပွားရေးစနစ်ရမိမိကြိုက်ရနေရာမှာရောင်းချနိုင်ပေမဲ့ဒီလို စီးမဲ့ကမ်းမဲ့ဖြစ်နေတာကတော့မကောင်းတာပါဘူးအင်ဒိုနီးရှားနိုင်ငံမှာတော့သူတို့ရဲ့ပင်လယ်အတွက်ငါးပစုံတွေကိုပင်နိုင်ငံဗေဒိတကိုမှတိုက်ရိုက်ဖမ်းယူသိဆောင်သွားခွင့်ပေးမထားပါဘူးသူတို့နိုင်ငံဈေးွက်မှာပဲရောင်းဝယ်ကြရပါတယ်ဥပဒေတိုင်းတတ်မှတ်ပေးထားတဲ့ငါးဖန်နီးစနစ်တိုင်းသာတိကျစွာ လိုက်နာဖန်ဆီးရပါတယ်အင်ဒိုနီးရှားအစိုးရဟာ၎င်းတို့နိုင်ငံရဲ့ပင်လယ်ကိုအပြည့်အဝထိန်းချုပ်ထားနိုင်ပါတယ်တဆက်ဆက်တဲ့တင်ပြရရင်တချို့သောမြိတ်ကျုံစုတွေပေါ်ကတတော်တွေကိုခေါ်ပြီးတရားမဝင်လမ်းကြောင်းနဲ့ပင်လယ်ပြင်ကိုဖျက်ပြီးပြည်ပနိုင်ငံတွေကိုတွန်းရောက်ရောင်းချနေတာတွေကိုလည်းတွေ့ခဲ့ရပါတယ် ဒီမောက်ပင်လယ်ပြင်ကရေရွက်ပစ္စည်းတွေဟာထိုင်းနိုင်ငံရနောင်းမြို့မှာဈေးကွက်ဖြစ်နေတာကြောင့်အချက်လက်အမှန်တွေသိရှိနိုင်ဖို့ကော့တောင်းမြို့ကနေတဆင့်ရနောင်းမြို့လေးစီကို တမရို့တွားရောက်ခဲ့ရပါတယ်။ထိုင်းနိုင်ငံ ရနောင်းမြို့လေးဟာကိုတောင်းမြို့ရဲ့အရှိဗမာတရှိပြီးဆက်နေတဲ့ပင်လယ်ပြင်ကိုနာယူဝက်ခံဖြတ်မောင်းရင်ရောက်ပါတယ်ရနောင်းမြို့ဟာထိုင်းနိုင်ငံရဲ့အသေးဆုံးမြို့ဖြစ်ပြီးတသက်ရရက်လှလပပနဲ့ငါးစီးကွက်ကြီးရှိနေတဲ့မြို့လည်းဖြစ်ပါတယ် ညီမပင်လေတွေကဖန်ဆီးမိလာတဲ့ငါးမျိုးစုံပစုံကနန်းကင်းမွန်စတဲ့ရေတွေကရတဲ့သရဝမျိုးစုံကိုဒီမြို့လေးမှာရောင်းဝယ်ဖောက်ကားကြပါတယ်
Nyamabachanga, Layao Yamchare, Napan Lady Second Nimbo, Pokalika Jati Bang, Teyajone, Soya Jadiji the Kushi Bare. Pokalika Jati the Kuma, Suzu Bang, Nabazon, Kilogram, Tong Dong Lao, Nizi, Yangwe Jabare. จติอาลงหา ชาบางาริบาพะมิลาบีงะมั้นโหรอ Japan, Tang Korea, Hong Kong, Singapore, Malaysia ne တရုတ်နိုင်ငံကကုန်နယ်တွေအများစုဖြစ်ပါတယ်၎င်းတို့ဝယ်ယူသွားတဲ့ငါးပစုံကနန်းတွေဟာအသွင်တရံမျိုးစုံနဲ့ကမ္ဘာရဲ့ရက်ကိုပြန့်နှံ့သွားပါတယ်မြမငါးပစုံတွေဟာနိုင်ငံတကာမှာမြန်နပန်းလာလူကြိုက်များပါတယ်ဝန်နေမှုကောင်းတဲ့အချက်ကတော့မြမပင်လယ်ပြင်ကထွက်တဲ့တရံစာတာတွေနဲ့ငါးရွေငါးထန်း ငါတဲ့လေထူးစသဖြင့်အလုပ်ကျန်းလုပ်နေရတဲ့မြမအလုပ်သမားတွေဟာထိုင်းလုပ်ငန်းရှင်တွေရဲ့ဂုတ်သွေးစုပ်ချေလဲမှုအောက်မှာအလူးလဲခန့်နေရတာပါပဲကျွန်တော်တို့ဒီနေရာမှာလာလို့ရတယ်လက်မရှိတဲ့လူတွေကခိုးချုပ်ခိုးဝန်းနဲ့သူတို့ပေးတဲ့ဈေးကိုယူပြီးလုံစားနေရတယ်ပြီးရင်ကျွန်တော်တို့ကဒီနေရာမှာဘလို့အခက်ခဲတယ်လို့ရှိရင်ဆိုတော့ရှုပ်လူတွေကလာကြတယ်ကိုရက်ပေါက်ထားပြီးလုံရတယ်ရ
ลงทาเลยเนี่ยปอสระก็ตรุถั่วตั้วเองไอ้นี่จรเราลงทาได้ซีงาแยกก็ซีแยกปอไปถั่วได้งาแยกก็ตรุอ่ะผิดทาเลยอ๋อไอ้โหลลงทาเลยจนบุบๆเย็ดละล่ะนี่เก็ดเลยดิไอ้ก็ละก็เก็ดอ่ะเมนอูอยู่ดิเมนอูสุคันนี้สุเลยอ๋อเปียหมองนี้เนาะพี่ก็ไลน์ใหญ่ล่ะจ้ะไลน์ใหญ่สุลิงไงเนาะเก็ดนี่ เนี่ยที่ว่าโมลุ่มอะไรอ่ะอะไรอะไรแล้วก็อ่ะมาเออโมลุ่มเนี่ยที่มาบ้านเลยแล้วก็ปูยาดูแลคุณแม่ล้มที่เลยโอ้ยที่มาเนี่ยบ้านข้าใครที่เราอ่ะมีเรื่องยีเรื่องอะไรอย่างเงี้ยตัวเว็บมันก็ว่าอยู่ที่ไหนไหนแต่ว่าอยู่ที่เราไม่ได้ยีเรื่องไม่ใช่หรอใช่แล้วมันก็ต้องยีเรื่องก็แล้วก็ถ้าเนี่ยเกิดอะไรอ่ะวิธีมาล้อบ้าด่า ท่านลงเงินสินีฮะลูกตมาคุยดีอะไรดีนายอยู่ใจนี่จะมาให้สมชาวมูรีลูกมูยี่ลูกเอชดีพามาไม่ดีไอ้เหรอสัญญาสัญญูนี่กูเลยไม่ไล่นาเบ
ညီမလို့တမားတွေရဲ့လှုပ်အားတွေကိုလွယ်လွယ်ကူကူရယူနေတာပါဘယ်လိုပြောမလဲဆိုတော့အဲ့မှာရောက်လာတဲ့ပမာငေါတွေကိုပမာလို့တမားတွေလို့ပြအမျက်ဆန်းလေးတွေကိုရတဲ့နေတူကရကြီးတွေကိုဒီထိုင်းနေကလူတွေပဲရသွားတယ်ကျွန်တော်တို့ကရစရာမမရှိဖြစ်နေတာဘယ်လိုလွယ်တာမရှောင်တာလို့ငွေကြေးရလို့မတခုတည်းကိုဒါကြည့်ပြီးတိုင်းတစ်ပါးမှာအလုံးလုံးနေရပြီမေ ကိုတိုင်းကိုပြီမှာပဲချောင်းချောင်းလင်းလင်းနဲ့အလုံးလုံးချင်ကြတဲ့သူတွေကြည်ပါပဲကျွန်တော်ဒီငားတွေပါညာဒီဘက်လာမရောက်ပဲကျွန်တော်မြန်မာနိုင်ငံမှာရောက်လာလို့ကျင်တာပေါ့ဟုတ်ကဲ့ကျင်တာပေါ့မဟုတ်လားဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်နိုင်ငံမှာဒီပဏံဝင်လဲတိုးတယ်ပုံကြတာဖြစ်တဲ့အတွက်ကျွန်တော်ကမှလည်းတော့ငားရရပိုင်ဝင်နေလိုက်ကြည့်တော့ဒီမှာတော့ကျွန်တော်မရောက်ဘူးဒါပေ
buat kalau kau mesti lulusi. Kalau kita nak lulus negara ni, lulusi. Kalau kita belum mahu ikut le, lulusi. ก็เลยเลยเสกงานเลยอ๋อแบบยังไม่ที่ที่ของเราวีซ่าก็รู้ว่าอะไรมั้งวีซ่าวีซ่าก็รู้แล้ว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 ว่าอะไ
Oh, you can't get out of here. Oh, you can't get out of here. โลโซยทั้งแม่เจ้ามายังเวผอกกานี่เด้ญมะงาฤเน่ญมะอลุตมาฤกูกูเม้งกูจินเน่นี่เด้ญมะเวเจ้งกูเปียงบีงาซี้กั่วจีลุ่ยงอบ่ผิดหน่ายมุล่ะลุกแห่วูบ่าเด้ณท่องตะคู่เน่มาปี่ป้องกอมมูนีตะคู่เย่เย็นนี่ญ่องแหน่มุเย่งาหลงแหน่อู้ซี้ฐานะเย่อโจดูผัดเสร็จปูบ่าวบีญิ่ญ่วมาญมะอปี่ปี้ซาญา နိုင်ငံတကာငားလီလန်စည်းကြီးကိုဖွင့်လှစ်ရောင်းဝယ်ဖောက်ကားခဲ့ပါတယ်။ဒီနောက်မြို့လိုပါပဲခင်မီနီစနစ်တွေအပြည့်အစုံတက်ဆင်ထားပါတယ်။ ငါတန်ချိန်2000လောက်ရောင်းဝယ်ဖောက်ကားနိုင်တဲ့ဈေးကြီးပါအဲ့ဒီဈေးကြီးဟာဖွင့်ပြီး5-6လောက်ကြာမှာပဲပိတ်လိုက်ရတာခုဆိုရင်7နှစ်ကျော်ခဲ့ပါပြီဒီဈေးကြီးနဲ့ဆက်ဆက်လုပ်ကိုင်နေရတဲ့ကုမ္ပဏီတွေအအေးကန်းနေအားလုံးနေပါလဲမလဲပတ်နိုင်တော့ပါဘူး
ngali nanti sah-sah gula ya, gipun ya. Yuri yang sih gue paper tu sah. Oh, ini dia. Ini ngali nanti sah dah. Yuri yang sih gue paper tu sah dah. Tapi jono dia kan dia sih gue itu nanti dia. Yuri yang ni macam ni hari kono wah, bukan gue mau. Adik dia dah ber. Oh, dia jono sih jono ni aneh. Oh, apa di pilih? Abe cemu, pilih mah biar ye, aku kau ni hulung aku sih deh. Bukan itu, tapi ni nanti doa ye, aku kau apa mah lagi kau apa mah tidur, tidur belau tidur surau lebe, nengar doa mah tidur. Beras ah mesir doa, beras apa biar doa. Beras apa biar doa lah. Adik ni dah tua, kau nengar doa ni gula yang lalu. Dah me, lewat ni umur tua neng. นั่งใช้เงินเงินมัวไม่มีอะไรก็การไปฟังเขาสูญยากรายเป้าวิ่งไปจู่ๆผู้บังสาวยังไปยันเนี่ยบ้านเราไม่เอาเงินอะไรสูรากันหรอกไม่ก็ทุกสิ่งพิลาวาเลยเด็กอาการโดนเมียการหรอกเจเจเราไม่เปลี่ยนใจไปไหมตัวตัวเต้เต้เปลี่ยนใจรากันหรอกทั้งยังเงินสิ่งนี้เลยฮะไม่มาสูญยาเย่ตีเราสู้เส้นตั้งเงินสิ่งดูเรื่อง เปล่าเดี๋ยวสูเรชบาเวดีเอชเด็กแม่เนี่ยสูยจมารุนายเงี้ยอันนี้ฮะไม่ตีหน้าบาบูแต่จมารุนายเงี้ยเอชเจ้าอาณาบุที่ว่าลาเรตบัวบาลิ้นลูชูอุปยาขับจุดทารุไม่ยาโรบาบูเช่นเอเยี่ยวสาวเยี่ยมเอ็มยูตาเซนดาวินเดียพิลามาบี จมารุเตียนซาดานเนี่ยจมารุเย่เจ้าชายอาณาบุเช่นเช่นเทิงเต็งบุรู้อะไรอย่าบ้าบีถ้าจมารุนายเงินโอเน่ปีดูอาโลเน่ตั้งใจเน่กิสาบ้าแต่อุติอาเลเทว่ากว่าเอบีพิเศษลอยาเร่กิสามฮอบาบุเราพยายามนะจงอาลิลเลนซีพลายดอมนายเงินท่านเนี่ยเสียนทูบีเนี่ยยังไม่พี่เอาคันยามาเว ที่มีอะไรเงี้ยโอ้จุโน่เงี้ยยาวยาวตัวเลยนานกว่าโน่คนเงี้ยยังเวลาลู่เรื่อยยังเวลาลู่บ่เบียร์คนเดียวไม่บุกอ่ะอะไรกันไม่เที่ยมเลยว่าพ่อโอ้เบาเม่สีเนี่ยแกเนี่ยสีเนี่ยแกเนี่ยทำไมบีเนี่ยคอยมาเอาเงินอะไรเงี้ยเจ้ามือสีบุอันนี้เนี่ยเงี้ยเด็กเก่าคนนี้อันนี้เจ้าแม่อันนี้ตาว่าพ่อที่มาเก็บมาเยอะเลยเนี่ยมาอันนี้ตาอีอีอะไรแบบกูเก็บขาเลยสิ ที่ไหนไหนเงี้ยมาตกลงนี่ได้ตกลงในงานที่ในงานตาลุ่ยเนี่ยเปลี่ยนนามาไปคุณในงานมาลูกใหญ่เก่ามือมาลูกเงี้ยเนี่ยปฏิบัติที่ไหนไหนเงี้ยมาตกลงนี่อะไรตกลงในงานตาลุ่ยเนี่ยทางสายนี่อะไรฮะโอ้ไม่ใช่เนี่ยไม่เอาไปเลยในงานการเลือกที่นี่ชื่อสุเอเป็นอะไรได้ช่วยรักษาไม่ยากมือลูกก็คุ้มมือเลยป้าเปล่าอะไรที่ไหนตัวได้เดี๋ยวมาเลยเด็กแข็งอะไรฮาลุ่ยเนี่ยไม่ยากเลยในที่แข็งอะไรไม่รู้ ประมาณสิบปีหนึ่งเนี่ยใครยังอยู่อยู่เรียมาที่นี่อะไรอะไรกันไม่พี่ได้บุกกันนะอะไรกันงั้นเรื่องที่เอาเงินจ่ายเนี่ยลูกกันยังอยู่หรอแต่ยังไงผมว่างั้นยาวตัวมาที่นี่ทั้งคู่ยืนดีติดชาร์จสินาบีเอาเทปไปเนาะยังอยู่ใช่ไหมวะบลูเวฟพี่ดีงานเรนเน่ที่เอลูตมารีฮะ ยิ่งมาบีบเช่นมาด่าเสกวจีพิลายยิ่งยนต์หาเร่ตียนซาดาริวเล่ตัวสานายมาเม่ยิ่งมาลูกดมารีเล่ยิ่งมาเบเช่นมาอีอีเช่นเช่นเน่ลูกลูกไก่นายมาเม่นายเงินกามาเล่ยิ่งเด่นเด่นนายเงินคู่พิลามาวะท่าบีอากูนั่งชี้ยี่ลงเงี้ยอาญาชีเร่ นายเงินน้อยจะไม่เว้นเว้ยอเมริกันดอลลาร์สังอาดันฮาเล่จะเล่าเว้นเว้ยเพื่อลาเมลูจนเจนดูดีกาก็เช็จจ้าวเลยนายเงินกากาสิ่งวายไปส่งมือเรียกเต็งไล่เชยมาเชยมีเพียงชีวุโรลูอันนี้ละอเมริกาเว้ยมีดูเป็นสูดีกามูนายเงินน้อยปีตุเดียลงอ่ะไปเนี่ยยามาเยี่ยนซาดารีมาส่งชงบุ จำมารู้เย่นี่ก็มองหน้ามาสวยมีดานจีตั้งเงี้ยเจ้าลูกตมารีเนี่ยมาเป็นแกนเพียงผู้สวยยากาอ่ะพี่ว่ามาเที่ยวไหนเนี่ยเนี่ยมาเป็นแรงบิงูวายมุ่งเที่ยวไหนบุสุรา
Tomorrow, the new Dalong Ye, new Darsin, Darwin dear Pit Day, Lou, the DP, Tinsella Yavarin.